နိုင်ငံကျော်အဆိုတော်မမအေးရဲ့ဂျာတာနှလုံးသားပိတ်ဆက်ပွဲဂီတဖျော်ဖြေပွဲကိုဇန်နဝါရီ12ရက်နေ့ညကရန်ကုန်မြို့ပြည်သူ့ရင်ပြင်မှာပြုလုပ်ခဲ့ပြီးပရိသတ်3000ကျော်အားပေးခဲ့ကြပါတယ်မလောက်ဂီတကိုချစ်တဲ့ကမလောက်တိုင်းမီချစ်တဲ့လူကျမရဲ့ကိုယ်စားလှမ်းတွေပုံသီးမှာပေါ့နော်ကျမသိချင်ပါတယ်ပြောရဲပါအားလုံးနဲ့ချစ်ကြတာပေါ့နော်ဂီတမူဆန်းနေရမောင်လာအေးကတာဝန်ယူတိခတ်ပေးတယ်မမအေးရဲ့ဖျော်ဖြေပွဲကိုအဆိုတော်တင်တင်မြမောင်မောင်ကြီးဟင်းဒရာထွန်းရင်ချိုပြုံးတဲ့ထားတို့ကလည်းပူပေါင်းတည်ဆူခဲ့ကြပါတယ်မမအေးရဲ့ပထမဆုံးသချင်းဖြစ်တဲ့တက်တန့်ပေါ်မှာကစားမယ်သချင်းကိုသာသမီမီးတို့နဲ့အတူတူဖျော်ဖြေခဲ့ကြပါတယ်မမအေးရဲ့ဂျာတာနှလုံးသားပိတ်ဆက်ပွဲကိုရုတ်တန့်နဲ့ FM line တွေကလည်းဓာတ်ရိုက်ထုတ်လွှင့်ခဲ့ပါတယ်။ဆယ်လေးနှစ်ကျော်ကြာအမေရိကန်ပြည်ထောင်စုမှာနေထိုင်ခဲ့ပြီးပထမဆုံးပြည်တော်ပြန်လာတဲ့မမအေးဟာနှလုံးခွဲစိတ်ကုသမှုကိုခံယူထားရပေမဲ့မြမပရိသတ်အတွက်မြမတချင်းတွေကိုအတန်ကဝေမားလို့တင်စားခံထားရတဲ့အဆိုတော်ကြီးကပြန်လည်ပိတ်ဆက်ခဲ့တဲ့ဖျော်ဖြေပွဲလည်းဖြစ်ပါတယ်။